အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Super Sunday တုန်းကလီဗာပူးအသင်းရဲ့နီးပြရာကန်ကလော့နဲ့သူ့အသင်းသားတွေက Old Trafford မှာအောင်ပွဲခံနေတဲ့အချိန်လီဗာပူးကိုဂိုးပြတ်ရှုံးခဲ့ပြီးနောက်နီးပြဆိုရှာကတော့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့အခုလိုပြောခဲ့တယ် United ရုံးကန်နေရတဲ့အချိန်မှာကျွန်တော်ဒီနေရာကိုရောက်လာခဲ့တယ်ပြီးတော့မှရုံးကန်ရတဲ့အနေအထားကနေအများကြီးဖြတ်တန်းခဲ့ရတယ်ဒါပေမဲ့လက်ရှိနေထားရတော့သူ့အနေနဲ့အရှုံးပေးဖို့စောသေးတယ်ဆိုပြီးတော့ဝန်ခံလိုက်တယ်။ဒါမဲ့ပွဲစဉ်တွေမှာကျွန်တော်တို့အနေနဲ့ခက်ခဲမှုတွေကိုရင်ဆိုင်ရအောင်မယ်ဆိုတာသိတယ်။ဒါပေမဲ့ဒီလိုမျိုးစုပ်ပြတ်သက်ရှုံးသွားတဲ့အရှုံးမျိုးထပ်မံမကြုံတွေ့ရအောင်ကျွန်တော်နဲ့အတူကစားမားတွေပေးသက်တွေအားလုံးအတူရင်ဆိုင်စူးစမ်းသွားမယ်ဆိုပြီးတော့ပြောခဲ့ပြီးတော့သူဟာနီးပြရာဒုကနှုတ်ထွက်မယ်ဆိုတဲ့သတင်းတွေကိုသူ့ဘက်ကညှက်ဆန်လိုက်တယ်။တစ်ဖက်မှာတော့ Manchester United ကအရှက်တကွဲရှုံးနေပြီးတဲ့အချိန်မှာနီးပြအိုလီဂနာဆိုရှာအပေါ်ကိုဝေဖန်မှုတွေရှိနေပေမဲ့လည်းဂရေဇာမိသားစုနဲ့ United ကစားမားဟောင်းတွေတော်တော်များများကတော့သူ့ကိုဆက်ပြီးထောက်ခံထားဆဲဖြစ်တယ်ဆိုတဲ့ report တွေမှာလည်းဖော်ပြထားတယ်။အဓိကဘာလဲဆိုတော့ Manchester United အသင်းရဲ့ပေးသက်တွေတော်တော်များများကဆိုရှာနေရာမှာအပြောင်းလဲလုပ်ဖို့လိုချက်နေရပါဒါပေမဲ့လည်းဆိုရှာကိုယ်တိုင်ကနီးပြရာထူးကထွက်ခွာလို့ခြင်းမရှိသလိုဒါအသင်းတာဝန်ရှိသူတွေနဲ့အသင်းဘက်ကကစားမဟောင်းတွေပေးသက်တွေအားလုံးကဆိုရှာကိုဆက်ထားဖို့ဆိုရှာအနေနဲ့အသင်းကထုတ်ပယ်ခံရပွဲမရှိဘူးဆိုပြီးတော့သုံးသပ်တာတွေလည်းရှိတယ်ဒါ United နဲ့ Liverpool တို့ရဲ့ပွဲအတွင်းမှာ Liverpool ပေးသက်တွေက Old Trafford အကွင်းအတွင်းမှာဆိုရှာဆက်ရှိဖို့ဆိုရှာဆက်နေပေးပါဆိုတဲ့ဒါတချင်းတွေကိုပြိုင်တူဆိုပြီးတော့မှပြိုင်ဘက်ပေးသက်တွေကိုလှောင်ပြောင်ခဲ့ကြလည်းရှိတယ်ဆိုရှာကိုအသင်းမှာဆက်ထားပေးဖို့သူတို့ဘက်ကတောင်းဆိုမှုတွေပြုလုပ်တယ်လို့ဆိုထားတယ် Manchester United အသင်းကနာမည်ကျော် Superstar Cristiano Ronaldo ကတော့လက်ရှိနေထားရကစားမားတွေအနေနဲ့လက်ရှိရှုံးတွက်ကောင်းကောင်းရင်ဆိုင်ဖို့လိုအပ်သလိုဒီရှုံးတဲ့ကနေသူတို့ဘက်ကရုပ်ထွက်နိုင်လိမ့်မယ်လို့လည်းဆိုလိုက်တယ်တစ်ဖက်မှာတော့ Manchester United နဲ့ဒါ Manchester United ပေးသက်တွေကြားမှာအဆိုးဝါးဆုံး24နာရီကိုကြုံဖြတ်နေရတဲ့အချိန်မှာ Cristiano Ronaldo ကပေးသက်တွေကိုတောင်းပန်တဲ့အပြင်ကစားမားအားလုံးမှာတာဝန်ရှိသလိုကျွန်တော်တို့ဘက်ကလည်းရလက်ကောင်းတွေပြန်ရအောင်စွမ်းကုန်ကြိုးပမ်းသွားမယ်လို့ဆိုထားပါတယ် United အနေနဲ့လက်ရှိနေထားရအသင်းပိုင်ရှင်ဖြစ်သူ Glazer မိသားစုကတော့နီးပြအပြောင်းလဲဖြစ်လာဖို့ပါညာဖို့ထုတ်ပြောကြားထားခြင်းမရှိပေမဲ့ဘူဂီတွေရဲ့အဆိုအရဆိုရှာဟာပရီးမီးယားလိမှာပထမဆုံးထုတ်ခံရမယ့်နီးပြဖြစ်ရေပန်းစားနေပါတယ် Zinedine Zidane, Brendan Rodgers နဲ့ Antonio Conte တို့၃ယောက်ကသူ့နေရာမှာအစားထိုးဝင်ရောက်သူဖြစ်ရေပန်းစားလျက်ရှိတယ်လာလီဂါမှာလည်းဘာဆိုနာအသင်းကလည်းဒီလိုပြဿနာတွေနဲ့ရင်ဆိုင်နေရတယ်ဟိုတနေ့ကမှာပြိုင်ဘက် Real Madrid ကို El Clasico မှာရှုံးသွားပြီးတဲ့အချိန်မှာပေးသက်တွေကဘလောက်ဒေါသထွက်လဲဆိုရင်အသင်းရဲ့နီးပြ Ronald Koeman ရဲ့ကားကိုအသင်းကပြန်ထွက်လာတဲ့အချိန်မှာဒါကားကိုကန်တဲ့အထိဖြစ်တယ်ကားကိုပိတ်ဆို့ပြီးတော့ကူမန်ဘော့ကိုလှောင်ပြောင်မှုတွေပြုလုပ်ခဲ့သလို Ronald Koeman ရဲ့ကားကိုပါကန်ခဲ့တယ်ဆိုပြီးတော့ဖော်ပြလာတယ်။ဘာဆိုနာအသင်းကိုယ်တိုင်ကလည်းလက်ရှိနေထားရ Ronald Koeman ကိုထုတ်ပယ်ဖို့အစီအစဉ်မရှိသေးသလိုသူ့ကိုအချိန်အနည်းငယ်ထပ်ပေးအောင်မယ်လို့ဆိုထားပြီးတော့သူဟာလက်ရှိအနေထားတွေအားလုံးကရုံထွက်ပြီးတော့အပြောင်းလဲတွေနဲ့ရလက်ကောင်းတွေလုံနိုင်မဲ့သူဆိုပြီးတော့ယုံကြည်လက်ရှိတဲ့ကြောင့်ဘာဆိုနာအသင်းကသူ့ကိုလုံးဝကိုအခွင့်အရေးထပ်ပေးအောင်မယ်လို့ဆိုထားတယ်။ Real Madrid အသင်းကအသင်းကောင်းဆောင်နောက်ခံလူမာဆယ်လိုကတော့ရာသီကုန်မှာထွက်ခွာတော့မှာပါ33နှစ်ရွယ်ရှိတဲ့မာဆယ်လိုအနေနဲ့ဒါကလပ်သင်းမှာကစားခွင့်မရသလိုဒဏ်ရာပြဿနာတွေများစွာရင်ဆိုင်နေရသူလည်းဖြစ်တယ်။ Real Madrid အသင်းကသူ့ကိုထွက်ခွာခွင့်ပြုဖို့ရှိလို့သူကိုယ်တိုင်ကလည်းအသင်းနဲ့လမ်းခွဲဖို့ဆုံးဖြတ်ထားတာကြောင့်ရာသီကုန်မှာထွက်ခွာပြီးတော့သူ့ရဲ့ Brazil ကလပ်ဟောင်း Fluminense ကိုပြန်လဲပြောင်းရွှေ့ပွဲရှိတယ်လို့ဆိုထားပါတယ်။ AC Milan အသင်းကလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံးရှုံးရပွဲရှိတဲ့သူတို့ရဲ့ကွင်းလယ်ကစားမှာ Frank Kessie ကိုပြန်လဲတက်တန်းတိုးနိုင်ဖို့နီးစပ်လျက်ရှိတယ်။ထို့ပြင် Frank Kessie ကိုယ်တိုင်ကမီလန်နဲ့စာချုပ်သစ်သဘောမတူတဲ့အတွက်ကြောင့်သူကိုယ်တိုင်ကအသင်းကထွက်ခွာခြင်းတယ်။ဒါပေမဲ့လည်း24နှစ်အရွယ်ရှိတဲ့ Ivory Coast ကွင်းလယ်ကစားမှာကို AC Milan အသင်းကစာချုပ်တက်တန်းတိုးနိုင်ဖို့အစွမ်းကုန်ကြိုးပမ်းလျက်ရှိတယ်။ဒါကပြင်သစ်ဘက်ကိုကြည့်ရင်မာဆေးနဲ့ Paris Saint-Germain ပွဲမှာမာဆေးပေးသက်တွေရဲ့လုပ်ရက်ကိုပြင်သစ်ဘောလုံးဖွဲ့ချုပ်ကသတိပေးပြောကြားထားပြီးဖြစ်တယ်။မာဆေးပေးသက်တွေဒါမှကပြင်သစ်လိမှာမကြာခဏပေးသက်တွေနဲ့ကစားမတွေကြအချင်းများတာပေးသက်တွေကိုနိုင်နှင်းအောင်ထိနိုင်ရေးမရှိတဲ့အပေါ်ကိုဝေဖန်ထောက်ပြခံရတဲ့အချိန်ဟိုတနေ့က PSG နဲ့ပွဲမှာမာဆေးပေးသက်တွေကထောက်ကန်မောကန်ရမှာ PSG အသင်းရဲ့နေမာနဲ့မက်ဆီကိုပလင်းနေရာဝတ္ထုတွေတော်များများနဲ့လွှင့်ပစ်ပြီးတော့ဒါ pressure ပေးခဲ့တာတွေပွဲအတွင်းမှာလည်းမငြိမ်မသက်ဖြစ်အောင်အချိန်ချင်းလုပ်ခဲ့တဲ့အချက်တွေကြောင့်နောက်ပိုင်းမှာဒီထက်ပိုဆိုးလာခဲ့ရင်မာဆေးအသင်းရဲ့အိမ်ကွင်းကိုပွဲစဉ်ပြိတ်သက်မပါဘဲကျင်းပဖို့အထိသူတို့ဘက်က
သတိပေးထားတာလည်းရှိတယ်။က Leicester City အသင်းကကွင်းလယ်ကစားမ Yuli Tielemans ကတော့ကလပ်အသင်းနဲ့စာချုပ်သက်တမ်းတိုးဖို့ညှင်းဆန်လိုက်တယ်ဆိုတဲ့သတင်းတွေဖော်ပြလာတယ်။ Tielemans ကိုဥရောပထိပ်တန်းကလပ်တွေကလိုချင်တဲ့အဲ့ထဲမှာ Chelsea လည်းပါတယ်90 မိနစ်မှာဖော်ပြတဲ့ report တစ်ခုမှာဆိုရင် Yuli Tielemans ကိုယ်တိုင်ကသူ့ရဲ့အနာဂတ်ကိုစဉ်းစားနေစေဖြစ်ပေမဲ့ Chelsea အသင်းကသူ့ကိုခေါ်ချင်တယ်ဆိုတဲ့သတင်းတွေလည်းရှိတဲ့ကြောင့်သူဟာအသင်းပြောင်းရွှေ့ပွဲရှိတယ်ဆိုပြီး report တွေမှာဖော်ပြထားလို့ Chelsea အသင်းကတော့သူ့ကိုစိတ်ဝင်စားနေတာလည်းဖြစ်တယ်။တစ်ဖက်မှာတော့ Chelsea အသင်းက Porto ရဲ့ကွင်းလယ်တောင်ပံကစားမဖြစ်တဲ့ Luis Diaz ပေါ့ဒီကစားမကကိုလံဘီယာကစားမပါအသက်24နှစ်ပဲရှိတယ်တကယ့်ကိုအရေးသွေးမြင့်တဲ့ကစားမဖြစ်တယ်။ကိုပါအမေရိကပြိုင်ပွဲမှာ Messi နဲ့အတူဂိုးအများဆုံးသွင်းသူဖြစ်ခဲ့သူဖြစ်ပြီးတော့24နှစ်ရွယ်ရှိတဲ့ Luis Diaz ကိုတော့ Porto အသင်းကပေါင်တန်း80လောက်ထိဈေးသတ်မှတ်ထားတယ်။ Chelsea ဘက်ကတော့အဲ့ကစားမရဲ့အခြေအနေကိုစောင့်ကြည့်နေစေဖြစ်တယ်။ Chelsea အသင်းအနေနဲ့နောက်ခံလူ Antonio Rudiger ကိုဆုံးရှုံးမှုတေချာသလောက်ရှိတဲ့အချိန် Rudiger ကတော့အသင်းပြောင်းဖို့ပြင်နေပြီး German လက်ဝဲစင်နောက်ခံလူကParis Saint-Germain, Manchester City, Tottenham အသင်းတွေကိုပြောင်းချင်တယ်လို့ Juventus ကလည်းသူ့ကိုစိတ်ဝင်စားပြီးတော့ Real Madrid ကလည်းသူ့ကိုကမ်းလှမ်းထားတယ်လို့ဆိုထားပြီးတော့သူ့အနေနဲ့လောက်ခလာစာမြင်မားစွာနဲ့စိတ်ကြိုက်ကလပ်တွေကိုပြောင်းရွှေ့တော့မယ်လို့ဆိုထားပါတယ်။တခါ Arsenal အသင်းကလည်းနောက်ခံလူ Mavropanos နဲ့ Matteo Guendouzi တို့နှစ်ယောက်ကိုအပိသက်ရောင်းချတော့မှာပါ။ဒီကစားမနှစ်ယောက်ကအငှားသွားကစားနေသလိုဒါ Mavropanos က Stuttgart မှာအငှားကစားပြီးကရာသီကုန်မှာအပိသက်ရောင်းချမှာဖြစ်လို့ Matteo Guendouzi ကိုလည်း Arsenal ကအပိသက်ရောင်းချဖို့ Marseille ကိုသဘောတူထားတဲ့အတွက်ရာသီကုန်မှာအဲ့ကစားမနှစ်ယောက်ကို Arsenal ကလက်လွတ်တော့မှာလည်းဖြစ်တယ်။ Arsenal ရဲ့တိုက်စစ်ဘူးAlexander Lacazette ကိုတော့ Newcastle အသင်းကလိုချင်တယ်။သူပြင် Newcastle အသင်းက Lacazette ရဲ့အခြေအနေကိုစောင့်ကြည့်နေတယ်။ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးရမယ်အစား Newcastle အသင်းကအပိသက်ခေါ်နိုင်မဲ့အခွင့်အရေးနဲ့ကြိုးပမ်းလျက်ရှိတယ်။လက်ရှိမှာတော့ Arsenal အသင်းကိုယ်တိုင်က Lacazette ရဲ့အခြေအနေကိုစောင့်ကြည့်နေပေမဲ့သူတို့ဘက်ကစာချုပ်သက်တမ်းတိုးနိုင်ဖို့ထက်စောင်းရသည့်ဈေးကွက်မှာရောင်းချဖို့ကိုသာပြင်ဆင်တောက်ပွဲရှိတယ်လို့ဆိုပါတယ်။ Arsenal အသင်းကတော့ဂန့်အသင်းရဲ့တိုက်စစ်မှု Paul Onuachu ဆိုတဲ့ကစားမကိုစိတ်ဝင်စားနေတယ်။အရက်6ပေ9လက်မရှိတဲ့ဒီကစားမကပြီးခဲ့တဲ့ရာသီမှာလည်းခြေစွမ်းပြပြီး35ဂိုးတောင်ဘယ်လ်ဂျီယံလိမှာသွင်းခဲ့တယ်။ဒီနေ့ရာသီမှာခြေစွမ်းပြနေတဲ့28နှစ်သားကို Arsenal ကလိုချင်သလို16ပွဲမှာ17ဂိုးသွင်းထားတဲ့သူကို Lacazette နေရာမှာအစားထိုးဖို့အတွက်ကြိုးပမ်းနေသလိုဒီကစားမရဲ့တန်ကြေးကပေါင်18သန်းဆိုတဲ့အတွက် Arsenal အသင်းကသူ့ကိုခေါ်နိုင်ဖို့ကြိုးပမ်းလျက်ရှိတာပါ။ Liverpool အသင်းရဲ့နာမည်ကျော် Superstar Mo Salah ကတော့ Premier League မှာ10ပွဲဆက်ဂိုးသွင်းနိုင်ခဲ့တဲ့အတွက်နောက်ထပ်မှတ်တမ်းကောင်းရတဲ့Manchester United နဲ့ပွဲမှာ3ဂိုးသွင်းနိုင်ခဲ့ပြီးတော့ဒါဟာ Old Trafford ကွင်းမှာ Premier League ကစားမတစ်ယောက်အနေနဲ့ပထမဆုံးသွင်းနိုင်တဲ့ hat-trick ဖြစ်သလို2003ခုနှစ်က Ronaldo ကြီးနောက်ပိုင်းမှာအဝေးကွင်းလာကစားတဲ့ကစားမတွေတဲ့ပထမဆုံး hat-trick သွင်းနိုင်သူလည်းဖြစ်တယ်။ Salah အနေနဲ့အဲ့ပွဲမှာ hat-trick ကသူ့ရဲ့ကစားမဘွား Liverpool မှာ4ချိန်မြောက် hat-trick ရခဲ့ပြီးတော့ဒီနေ့ရာသီပြိုင်ပွဲစုံမှာ15ဂိုးသွင်းနိုင်ခဲ့တာလည်းဖြစ်တယ်။အဲ့ပွဲမှာ Liverpool နီးပြ Jurgen Klopp ကပထမပိုင်းအပြီးမှာငါတို့ကဒီပွဲဟာငါတို့အတွက်သမိုင်းဝင်မဲ့ပွဲဖြစ်တဲ့အတွက်မင်းတို့ဒီတက်ပိုကောင်းဖို့လိုအပ်တယ်ဆိုပြီးတော့ဆာလက်ကထုတ်ဖော်ပြောကြားလာတယ်ကလော့ရဲ့အဆိုအရဒုတိယပိုင်းမှာလီဗာပူးကစားမတွေနဲ့အလွန်ကြုံအောင်ပွဲမခံဖို့ဒါပေမဲ့ငါတို့ရဲ့ရည်ရွယ်ချက်ဟာဒီလိုမျိုးအခွင့်အရေးမျိုးဟာနောက်တစ်ချိန်ပြန်ရဖို့မဖြစ်နိုင်တဲ့အတွက်တက်နိုင်သမျှဘောလုံးကိုအာရုံစူးစိုက်ပြီးအကောင်းဆုံးစွမ်းဆောင်ပြီးဂိုးထပ်သွင်းဖို့လိုအပ်တယ်လို့သူကဆိုခဲ့တာလည်းဖြစ်တယ်။ Manchester City အသင်းကတော့လက်ရှိမှာ Mönchengladbach ရဲ့ Switzerland ကွင်းကစားမ Zakaria ကိုလိုချင်တယ်ဒီကစားမကရာသီကုန်မှာစာချုပ်သက်တမ်းကုန်မယ်သူ့ကိုလိုချင်တဲ့ကလပ်တွေအများကြီးတဲ့မှာ Manchester City ကလိုက်နေတယ်။ဆောင်းရာသီဈေးကွက်မှာ City ဘက်ကခေါ်နိုင်ဖို့ကြိုးပမ်းနေစေဖြစ်ပြီးတော့ Man City အနေနဲ့သူ့ကိုတရားဝင်ကမ်းလှမ်းမှုတွေပြုလုပ်သွားပွဲရှိတယ်လို့ဆိုထားပါတယ်။လက်ရှိနေထားရ Manchester City ရဲ့နီးပြဖက်ကွာဒီယိုလာက West Ham နဲ့ကစားမဲ့ EFL ကပွဲမှာလည်းအတောင်တင်းဆုံးလူစင်းကိုထုတ်သုံးမယ်လို့ဆိုထားတယ်ပြီးခဲ့တဲ့ဝိုင်ကန်တဲ့ပွဲတုန်းက City ကလူငယ်ကစားမ9ယောက်လောက်ထည့်သွင်းထားပေမဲ့ West Ham ဟာခြေစွမ်းကောင်းတဲ့အသင်းဖြစ်တဲ့အတွက်သူတို့ဘက်ကအဓိကကစားမတွေနဲ့လူငယ်ကစားမတွေကိုအလဲလှယ်လုပ်ပြီးသုံးသွားမှာဖြစ်ပေမဲ့အတောင်တင်းဆုံးလူစင်းကိုထုတ်သုံးမယ်လို့ဆိုထားပါတယ်ဒီခါပြင်သစ်ကွင်းလေကစားမ Anton Bailey ကတော့ Tottenham အသင်းရဲ့ဥက္ကဋ္ဌဖြစ်သူ Daniel Levy နဲ့ဆွေးနွေးပြီးတဲ့နောက်သူ့ရဲ့အနာဂတ် Tottenham မှာပြန်ရှိလာတယ်လို့ဆိုထားတယ်လက်ရှိမှာတော့ Tottenham အသင်းရဲ့အဓိကကစားမပြန်ဖြစ်လာတဲ့ Anton Bailey ကအသင်းကထွက်ခွာသွားဖို့ပြီးခဲ့တဲ့ရာသီတုန်းကလည်းထွက်ခွာမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ထားပြီးတော့ဒီအသင်းမှာပဲကာလရှည်ကြာဆက်နေမယ်လို့ဆိုထားပါတယ်။ Tottenham အသင်းကလက်ရှိမှာဟိုတနေ့က Nuno Espirito Santo ကသူတို့အသင်းရဲ့ခြေစွမ်းကိုစိတ်ပြက်လက်ရှိတယ်။သူတို့ပြင်အမားတွေအချိန်ချင်းကျူးလွန်နေတဲ့သူတို့အသင်းအနေနဲ့လာမယ့်ရာသီမှာဥရောပဝင်ခွင့်ရဖို့ဆိုရင်ဒီထက်ပိုတည်ငြိမ်တဲ့ခြေစွမ်းမျိုး
တကယ်တော့ပူကောင်းတဲ့ရလက်မျိုးကိုစွမ်းဆောင်ဖို့လိုအပ်ကြောင်းနဲ့လက်ရှိနေထားရစပါဟာဒီနေ့ရာသီတွင်လန်ဒန်ဒါဘီ၃ပွဲစလုံးကိုရှုံးနိမ့်ထားတာလည်းဖြစ်တဲ့အတွက်ကြောင့်လူနိုအက်စပီတိုဆန်တိုကလည်း PR တွေများတယ်တခါဝက်ဆန်နဲ့ Everton အသင်းကတော့အင်တာမီလန်ရဲ့တောင်ပန်ကစားမအီဗန်ဖက်ရစ်ကိုလိုချင်ပါတယ်အီဗန်ဖက်ရစ်ကလက်ရှိမှာ30နှစ်ရှိပြီးတကယ်ကိုအရေးသွင်းမြင့်တဲ့ခရိုအေးရှားတောင်ပန်ကစားမဖြစ်တယ်ဒီကစားမကိုလိုချင်တဲ့ကလပ်တွေအများကြီးတွေကနေဝက်ဆန်နဲ့ Everton ကအပြိုင်လိုက်နေတာဖြစ်ပြီးတော့သူ့ကိုရနိုင်ဖို့ကြိုးပမ်းလျက်ရှိတယ်ဖက်ရစ်ကိုယ်တိုင်ကအင်တာမီလန်နဲ့စာချုပ်သက်တမ်းသဘောတူညီမှုမရလို့အသင်းကထွက်ခွာဖို့ရှိတဲ့အတွက်ဒီနှစ်သင်းကခေါ်ဖို့ကြိုးပမ်းနေတာပါဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြနေကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်